အခုကြိုက်ပါလားအခုကြိုက်ရဆိုတော့သူလည်းညာခိုင်းတော့ကောင်းတော့ကျွန်တော်လည်းအများကြီးချက်ကျွေးရတော့ဗောဟုတ်အာလူတုတ်ကတော့လောကပြည့်စိတ်ဟုတ်အာလူတုတ်ကတော့ကျွန်တော်လည်းကြိုက်တယ်သူလည်းကြိုက်ပါတယ်ဟုတ်အပူကက်ခဲတော့အဲ့လိုမျိုးတော့အပူကက်ခဲတော့မရှိပါဘူးမလုပ်ခင်တော့မတင်ရတော့ကျွန်တော်တော့ပြောစဉ်းစားပါတော့တေးသေးချာလို့လားဗောဘာလို့ဒါကြီးကတကယ်တို့ပြောရချင်တာနောက်ဆုတ်လို့မရတော့နောက်ဆုတ်လို့လည်းမကောင်းဘူးဟိုသူ့ဘက်ကိုယ့်ဘက်လည်းရှိတဲ့ခါကျတော့တကယ်တေးချာပြီလားဗောတကယ်တေးချာပြီဆိုလို့ရှင်တော့လည်းလုံးဗောနော်အဲ့လိုပေါ့သူကတော့အဲ့လိုမျိုးကျွန်တော်ကတော့အဲ့လိုမျိုးပြောတာပေါ့အဲ့ကျန်တာကတော့တကယ်တမ်းကျွန်တော်လုံးမယ်ဆိုတဲ့ခါကြောက်လေအဲမတဲကအဲတချို့ကိစ္စတွေအကူအညီပေးတာပေါ့နော်ဟုတ်ဟုတ်မင်္ဂလာပါခင်ဗျအော်တကယ်ကြီးဆိုရဲမင်းတော်ဝင်ကြောက်မင်းတော်ဝင်ကကျွန်တော်ညီလိုဖြစ်နေတာပေါ့နော်ဘာလို့ဆိုတော့ဟိုကျွန်တော်အမေနဲ့မင်းတော်ဝင်တို့ထူကြရဲအမေနဲ့ကငယ်ငယ်ချင်းနေငယ်ငယ်ချင်းဆိုရဲကတော့ထူကြနဲ့ကျွန်တော်ကျွန်တော်ညီကိုလိုဖြစ်နေခါကြောက်ဒါထူကြညီဆိုတော့ကျွန်တော်ညီလိုပဲပေါ့နော်အဲ့တော့သူကအဲပြောမှဆိုရှင်တော်လေးဟိုတော်တယ်ပေါ့နော်အဲဆရာဝန်လည်းလုပ်တယ်မင်းသားလည်းလုပ်တယ်ဒရိုက်တာလည်းလုပ်တယ်ဇာညွန့်တွေပဲလည်းရေးတယ်နောက်အခုဒါဥစ္စာပုံမှုပေါ့နော်ဒီမိုဆိုင်လေးလည်းဖွင့်ပြီးတော့ဒါသူအောင်မြင်မှုတွေရနေဆိုတဲ့ခါကျတော့ဒါဒီနေ့ပွဲလေးရလေအဲသူကအဲပလန်ပြီးတော့ဖိတ်ကြတဲ့အတွက်ကြောင့်မို့ကျွန်တော်လာပြီးတော့အဲဂုံပြူပြီးတော့တက်ရောက်ဖြစ်တာပေါ့နော်ဟုတ်အဲမရှိဘူးအခုမှစပြီးတော့မြေးကြီးရမှာဟုတ်ဒါပေမဲ့ဟိုဘာဖြစ်ပါလဲကျွန်တော်သူတင်လာတဲ့ဟာလေးနဲ့နောက်တော့ပရိသတ်တွေရဲ့ feedback တွေကြည့်တဲ့ခါကျတော့အကုန်လုံးကအဲစိတ်ဝင်စားကြတယ်အဲကြိုက်ကြရပေါ့နော်အဲ့တော့ဟိုလက်ရကောင်းမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ဟုတ်ဟောဒါတော့ကိုတော့ကိုလိုက်နေကိုဒါဟိုကိုလိုက်နေကိုသွားကျင်တဲ့ပန်းတောင်သွားနေကြပါနော်အဲ့လိုမျိုးဆိုတော့တယောက်တယောက်နဲ့လမ်းညောင်းတူရရှိလို့မတူရလည်းရှိတာပေါ့ဟုတ်ကျွန်တော်ကတော့ဒီအနုပညာနဲ့ပတ်သက်တဲ့ဟာတွေပဲကျွန်တော်လုပ်ဖြစ်နေပါတယ်နောက်ထပ်လည်းဒီအနုပညာပတ်သက်တဲ့အဲအလုပ်တွေထပ်ပြီးတော့လုပ်ဖို့အတွက်စီစဉ်ထားရတော့ရှိပါတယ်အကောင့်တွေပေါ်လာတဲ့ခါကျတော့ရှင်လည်းဒါကျွန်တော်တို့အဲဆန်နေစင်းမီဒီယာနဲ့ဆက်အတိပေးအောင်ပေါ့နော်ဟုတ်ကျွန်တော်เนี่ยစီးပွားเนี่ยသိကီးကီးမကတ်ဘူးလို့ထင်ပါတယ်ဘာလို့ဆိုတော့ကျွန်တော်မကြောက်ကျင်တဲ့အပိုင်းလေးဖြစ်တယ်နောက်ပြီးတော့အဲ့လိုမျိုးကျွန်တော်စမ်းလို့ကြည့်ခဲ့ဘူးတယ်နှစ်ချိန်တော့သုံးချိန်တော့ဘာလို့ဆိုစမ်းလို့ကြည့်ဘူးတယ်ဒါပေမဲ့အဲသိစမပြေဘူးလမ်းမကတ်ဘူးနော်ကျွန်တော်စိတ်ကလည်းငိုရေကဒီအနုပညာပတ်သက်တဲ့ဟာပဲလုပ်ချင်တယ်ဆိုတော့ကျွန်တော်သိစိတ်မပါလဲပါတာပေါ့နော်အဲ့လိုမျိုးဆိုတော့အဲလုပ်ပြတာတွေကတော့ဒီစီးပွားဆိုတဲ့အနုပညာနဲ့ပတ်သက်တဲ့ဆက်ဆက်တဲ့စီးပွားပဲဖြစ်မှာပါဟုတ်ဒီလိုပါပဲရှုံးနေအေးပေါ့အဲ့လိုပဲပေါ့ဟိုရှုံးနေဆိုတာထက်အဆင်မပြေမှုတွေပေါ့နော်အဆင်မပြေမှုဆိုတာကဟိုအများကြီးပါပဲလူတွေအကြောင်းနဲ့ပုံပြီးတော့တိတာပေါ့နော်ချုပ်ကိစ္စရဲ့အကြောင်းတော့ဟုတ်အဲကျွန်တော်လူပြန်ပတ်သက်တဲ့လှုပ်ရှားမှုတွေလုပ်ဖို့လို့ရှိပါတယ်ဒါပေမဲ့ကျွန်တော်တို့ဟို confirm ဖြစ်သေးတဲ့ကြောင့်မို့ကျွန်တော်ပြောပြလို့မရသေးလို့ပါအဲ confirm ဖြစ်ပြီးဆိုလို့ရှိရင်ကျွန်တော်တို့ရှေ့ဆက်ပြီးတော့လုပ်မယ်အမှုပြန်အလုပ်လေးပေါ့နော်အဲ့ဒါလေးတော့ကျွန်တော်ပြည်သက်တွေလည်းဒါအဲတတိယစားနဲ့မီဒီယာတွေကလည်းအဆင်အတိပေးပြီးတော့ကြေကြသွားမှာဖြစ်ပါတယ်ဟုတ်အဲ့တော့အဲချက်ကျွေးပါတယ်တော်တော်များချက်ကျွေးပါတယ်ကျွန်တော်တပီးသားဖြစ်ခင်တည်းကကျွန်တော်အဲ့လိုဘုံဟင်းတွေချက်ပြီးတော့ပို့ပြီးတော့အဲဟင်းတွေချက်ပို့ပြီးတော့အဲ့လိုမျိုးဟိုစီးရုံတာပေါ့အဲ့ဒါလေအာနီဒန်ပေါင်းများစွာတဲ့တစ်ခုပေါ့ဟုတ်အကုတ်ကြိုက်ပါတယ်အကုတ်ကြိုက်ရဆိုတော့သူလည်းညာခိုင်းလို့ကောင်းတော့ကျွန်တော်လည်းအများကြီးချက်ကျွေးရတော့ပေါ့ဟုတ်ဟုတ်အာလူတုတ်ကတော့ကျွန်တော်လည်းကြိုက်တယ်သူလည်းကြိုက်ပါတယ်ဟုတ်အဲ့လိုတော့မရှိပါဘူးခင်ဗျာကျွန်တော်အဲ့ကျွန်တော်ကအဲ့လိုကိုဘသကိုစိတ်ကြိုက်စားခြင်းတဲ့ဟာလေးချက်စားပြစ်တယ်နောက်ပြီးတော့အိမ်ရအမေတို့ဖေတို့စားခြင်းတဲ့ဟာစားခြင်းလို့ရှိရင်ကျွန်တော်ချက်ချွေးပြစ်တယ်အဲ့နောက်ကိုချစ်သူပေါ့နော်ကိုချစ်သူစားခြင်းတဲ့ဟာဆိုရင်ချက်ချွေးပြစ်တယ်အဲ့တော့ပါပဲကျွန်တော်အများကြီးတော့အဲ့လိုမျိုးတော့လို့ဖို့တော့အစီအစဉ်မရှိပါဘူးခင်ဗျာအမှတ်ရရတော့အဲကျွန်တော်တို့ကကျွန်တော်ရဲ့ကိုပိုင်သူနဲ့ကြတော့ကျင်းဥတရံ7နှစ်ကျော်ကျော်တော့ရှိသွားပြီပေါ့နော်ကျွန်တော်တို့ဒီဇလန်းတွဲတွေအတန်သွင်းပါညာလို့တော့အဲ့လိုကစပြီးတော့ကိုပိုင်နဲ့စပြီးရင်းနေပါပေါ့နော်ကိုပိုင်စီကတော့ကျွန်တော်တို့အရင်ကကျွန်တော်တို့ဒီနုပြန်တော့လည်းမရောက်ခင်နေကကိုပိုင်စီကတော့ဒါသူကဟိုပါပေါ့နော်ကျွန်တော်ရဲ့အရှိအစီနဲ့မင်းသားပေါ့နော်အဲတကယ်တမ်းအလုပ်တူတွဲလို့ခြေခါကြောက်လဲအရင်အဆင်ပြေတယ်ကိုယ်လည်းညီတယောက်လိုပဲဟိုချစ်ချစ်ခင်နဲ့ဆောက်ရှောက်ပြီးရဆိုတဲ့ခါကြတော့အခုဆိုရှင်ကျွန်တော်တို့ရဲ့ဒါကျွန်တော်တို့မိသားစုတဲ့ကိုပေါ့နော် relation ဒီ friendship ပေါ့ဒီ friendship relationship ကတော့ကျွန်တော်တို့ဟိုပါပေါ့ကျွန်တော်တို့မိတ်ဆွေတကယ်ချင်းအပေါင်းအသင်းတွေဆိုတော့7နှစ်ကျော်တော့ရှိသွားပြီခင်ဗျဟုတ်အပူကက်ခဲတော့အဲ့လိုမျိုးတော့အပူကက်ခဲတော့မရှိပါဘူးမလုပ်ခင်တော့မသိရတော့ကျွန်တော်တော့ပြောစဉ်းစားပါတော့တေးချာလို့လားပေါ့ဘာလို့ဓာကြီးကတကယ်တို့ပြောရချင်တာနောက်ဆုတ်လို့မရတော့နောက်ဆုတ်လို့လည်းမကောင်းဘူးသူ့ဘက်ကိုယ့်ဘက်လည်းရှိတဲ့ခါကျတော့တကယ်တေးချာပြီလားပေါ့တကယ်တေးချာပြီဆိုလို့ရှင်တော့လည်းလုံးပေါ့နော်အဲ့လိုမျိုးပေါ့သူကတော့အဲ့လိုမျိုးကျွန်တော်တို့အဲ့လိုမျိုးပြောတာပေါ့အဲ့ကျန်တာကတော့တကယ်တမ်းကျွန်တော်လုပ်မယ်ဆိုတဲ့ခါကြောက်လေအဲမတဲကအဲတချို့ကိစ္စတွေအကူအညီပေးတာပေါ့နော်ဟုတ်အ
အဲ့ဒါကတော့ပြောမှာဆိုအများကြီးပဲကျွန်တော် interview အခန်းစက်တွေကကိုဘာလဲကလားကလို့ဖြစ်သွားပါလိမ့်မယ်အဲ့တော့အဓိကတော့ချစ်ချင်းမြတ်တာတခုတည်းအဓိကအရင်ခံပါတယ်ဟုတ်ကျွန်တော်အနုပညာသမားတယောက်ဖြစ်တဲ့ကြောင့်အနုပညာတို့တွေပဲကျွန်တော်ရှေ့ဆက်ဆက်ပြီးတော့လုပ်နေမှာပေါ့နော်အဲကျွန်တော်ဘယ်လိုပြောမလဲရှေ့လျှောက်လဲဒီအနုပညာနဲ့ပတ်သက်ပြီးတော့ကျွန်တော်ပရိသတ်တွေလက်ခံသေးကျွန်တော်လည်းလုပ်နိုင်မှုလုပ်ဖို့အဆင်ပြေနေသေးကျွန်တော်ဆက်ပြီးတော့လုပ်သွားပါမယ်လို့နောက်ပြီးတော့ဟိုကျွန်တော်ရောကျွန်တော်နဲ့အတူတူကျွန်တော်ဘေးနားမှာရှိတယ်ကျွန်တော်ချစ်သူရောအဲမြေတားစီလေးနဲ့ကြည်ပြီးတဲ့အတွက်ကောအဲချစ်ခင်ပြီးတဲ့အတွက်ကောလက်ခံပြီးတဲ့အတွက်ကောအဲပရိသတ်တွေအားလုံးကျေးဇူးအများကြီးတင်ပါလို့ပြောကြပါမယ်ခင်ဗျကျေးဇူးတင်ပါတယ်ဟုတ်ဒါတော့မင်းကြီးဆိုမင်းကြီးတိုင်းတော့ဒါဒီမူဘောနော်နားလဲတဲ့ပိုင်းနေရှိသူနားလဲမပေးတဲ့ပိုင်းနေရှိတာပေါ့ဒါပေမဲ့အဆင်ပြေပါတယ်ကျွန်တော်တို့ပဲညှိယူပါတာပေါ့ဟုတ်ဒါတော့ပညာကြီးပြောပြလို့မရဘူး